င်္ဂလာပါကျမနေပါ TVB ရုပ်မြင်သံကြားရဲ့နောက်ဆုံးချိန်ထိစူးစီးရရှိထားတဲ့တဲ့နေ့ကိုတင်ဆက်ပေးပါပါ73စီစင်းတို့မြင့်တက်တာကြောင့်ပြည်နယ်နဲ့တိုင်းဒေသကြီးအသီးသီးမှရှိတဲ့အဝေးပြေးရင်လိုင်းတွေရဲ့ကာလမတ်စင်းတို့တွေမြင့်တက်လာတယ်လို့လက်မှတ်အယောင်ဌာနတွေစီကနေသိရပါတယ်ရန်ကုန်နေပြီးတော့ကာလမတ်တွေကအရင်က1000ဝက်ရှိအောင်နေအခု18000ကနေ2000အထိဈေးတက်သွားခဲ့တယ်လို့ဒဂုံအေးရအဝေးပြေးဝင်ကားလက်မဲ့အယောင်ဌာနတစ်ခုက DBB ကိုပြောပါရယ်မိုးကုတ်ရန်ကုန်ကို4000ဝက်ကနေမနေ့ကကားလက်မဲ့ဝယ်ရမှာ5000ဖြစ်သွားတယ်လို့ခရီးသည်တဦးကပြောပါရယ်မန္တလေးရန်ကုန်ဈေးနှုန်းမှာပြီးခဲ့တဲ့ရက်က2000ဝက်ရှိအောင်ကနေမနေ့ကတော့28000ကျပ်ဈေးတက်သွားတယ်လို့ကားလက်မဲ့အယောင်ဌာနတစ်ခုက DBB ကိုပြောပါရယ်လက်တလုံးဒီဇယ်ဈေးနှုန်းမြင့်တက်တာဟာပြည်နယ်နဲ့တိုင်းဒေသကြီးအသီးသီးမှာကွာခြားတာတွေရှိနေတာကြောင့်ကားလက်မှတ်တွေဈေးတက်ရတာလို့အဝေးပြေးကားလက်မှတ်အယောင်ဌာနတာဝန်ရှိသူတဦးက DBB ကိုပြောပါရယ်မနေ့ကထုတ်ပြန်တဲ့ဈေးနှုန်းတွေအရရိုးရိုးတက်စီဈေးနှုန်းကရန်ကုန်မှာတက်လီတာကို3225ကျပ်နဲ့ဟာခေါမှာ3540အထိရှိပြီးပရီမီယံဒီဇယ်ဈေးနှုန်းကတော့ရန်ကုန်မှာ3305ကျပ်နဲ့ဟာခေါမှာတော့3610အထိရှိနေပါတယ်မုံမြင့်ရဲ့ကြိုက်ထုံမြို့နယ်မယန်းချောင်ကျေးရွာနီးမှာဩဂုတ်လ26ရက်နေ့မနက်6နာရီလောက်ကစစ်ကောင်စီတပ်ဖွဲ့ဝင်တွေမိုင်းဆွဲတိုက်ခိုက်ခံခဲ့ရတာကြောင့်3ဦးသေဆုံးသွားတယ်လို့တထုံခရိုင် BDF တာဝန်ခံက DBB ကိုပြောပါရယ်မိုင်းဆွဲခံရတာကြောင့်မိုးကြီးကတင်စီရဲ့ဆေးရုံမှာသေဆုံးသွားတယ်လို့ကြားပေမဲ့အတိမပြုနိုင်သေးဘူးလို့တထုံခရိုင် BDF တာဝန်ခံကပြောပါရယ်မိုင်းဆွဲတိုက်ခိုက်ခံရပြီးတဲ့နောက်စစ်ကောင်စီတပ်ကအနီးအနားမှာရှိတဲ့ဒေသခံ2ဦးနဲ့ခြံလုံးသမား6ဦးစုစုပေါင်း10ဦးကိုဖမ်းဆီးသွားခဲ့ပြီးလက်ရှိချိန်ထိလည်းပြန်မလွတ်ပေးသေးဘူးလို့ဆိုပါရယ်။မင်းချောင်ကျေးရွာနီးမှာလည်းစစ်ကောင်စီတပ်ကတပ်ဖွဲ့ဝင်50နီးပါးလာရောက်ကင်းမုံဝင်နေတယ်လို့ဒေသခံတွေကပြောပါရယ်။တိုက်ထုံမြို့နယ်မှာစစ်တပ်အာဏာသိမ်းပြီးတဲ့နောက်စစ်ကောင်စီရင်နှန်းတွေမကြာခဏမိုင်းဆွဲတိုက်ခိုက်ခံရတာလည်းဖြစ်ပါရယ်ရှင်။ကုလသမဂ္ဂအတွင်းမှူးချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးတန်တမန်ဒေါက်တာနိုလင်းဟေဇာရာထူးကနေနှုတ်ထွက်ရေးအမေရိကန်အစိုးရကကုလအထွေထွေညီလာခံမှာဖိအားပေးဖို့အမေရိကန်ရောက်မြန်မာတွေကဩဂုတ်လ26ရက်နေ့မှာဝါရှင်တန် DC မှာရှိတဲ့အမေရိကန်နိုင်ငံသားဌာနအဆောင်ရှိမှာဆန္ဒထုတ်ဖော်ပြသခဲ့ကြပါတယ်။အမေရိကန်အစိုးရအနေနဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ကိုအတိမပြုဖို့တမ်မတ်ကြီးဦးကျော်မိုးချွန်းကိုဆက်လက်အသိမှတ်ပြုဖို့စစ်ကောင်စီကိုနိုင်ငံရေးစီးပွားရေးထိရောက်တဲ့ပိတ်ဆို့အရေးယူတာတွေလုပ်ပေးဖို့နဲ့ဆန္ဒထုတ်ဖော်သူတွေကတိုက်တွန်းခဲ့ကြတာပါမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအထူးတန်တမန်ဒေါက်တာညိုလင်းဟေဇာဟာဩဂုတ်လ16ရက်နေ့18ရက်နေ့တွေမှာမြန်မာနိုင်ငံနေပြည်တော်ကိုတွားရောက်ပြီးစစ်ကောင်ဆောင်နဲ့တွေ့ဆုံခဲ့တာပါဒေါက်တာနိုလီဟေဇာရဲ့ဆောင်ရွက်ချက်ဟာပြည်သူတွေအတွက်အကျိုးမရှိနိုင်တဲ့အတွက်လုံပိုင်ခွင့်အာဏာကိုရုပ်သိမ်းပြီးမြမအရေးကိုကုလသမဂ္ဂအတွေ့အမှုချုပ်အန်တိုနီယိုဂူတာရက်စ်ကိုရိုက်ကန်တွေ့ဖို့မြမရဲ့ဘက်အဖွဲ့အစည်း864ဖွဲ့ကဩဂုတ်လ22ရက်နေ့မှာကြေညာချက်ထုတ်ပြန်တိုက်တွန်းထားပါတယ်ရှင်မြမနိုင်ငံမှာအာဏာသိမ်းတစ်နှစ်ခွဲကျော်ကြာစစ်ကောင်စီတပ်တွေရဲ့အကြမ်းဖက်ပစ်ခတ်တပ်ဖြတ်မှုတွေကြောင့်နိုင်ငံတော်အပြစ်မဲ့ကြာဆုံးပြည်သူ2249ယောက်နဲ့ဖမ်းဆီးထိန်းသိမ်းခံထားရသူပေါင်း15239ယောက်ထိရှိပြီလို့နိုင်ငံရေးကျင်းသားများကူညီစောင့်ရှောက်ရေးသင်း ABB ကထုတ်ပြန်ပါတယ်ဒီစင်းဟာပြီးခဲ့တဲ့2021 February 1ရက်ကနေ2022 August 26ရက်နေ့ထိ ABB ကကောက်ယူမှတ်တမ်းပြုစုထားတာဖြစ်ပြီးအမှန်တကယ်ကြာဆုံးသူတွေကတော့တိထပ်ပေါ်နိုင်တယ်လို့ဖော်ပြထားပါတယ်မြို့တော်လိုင်းကာလအတွင်းမှာဒီကနေ့အထိ12142ယောက်လက်ရှိချုပ်နှောင်ခံထားရဆဲဖြစ်ပြီးတော့အဲ့ဒီတွေက1408ယောက်ကတော့ထောင်နဲ့ချမှတ်ခံထားရပါတယ်။တော်လိုင်းနဲ့ဆက်ဆက်ပြီးတည်တန်းချမှတ်ခံထားရကအချင်းတောင်တွေထဲမှာထိမ့်သိမ်းခံထင်ရသူအရေအတွက်ကတော့83ယောက်ရှိနေပြီးမြက်ွယ်တည်တန်းချမှတ်ခံထားရသူ42ယောက်အပါအဝင်တည်တန်းချမှတ်ခံထားရသူစုစုပေါင်း125ယောက်ရှိလာခဲ့ပြီဖြစ်ပါတယ်။လက်တလောအချိန်ကြီးအာမခံနဲ့လွတ်မြောက်လာသူ22ယောက်ရှိပြီးတော့ပြန်ပြီးတော့လွတ်မြောက်လာသူဥယေကတော့3085ယောက်ရှိခဲ့တယ်လို့လည်းဆိုပါတယ်။ဒါပြင် ABB ကနေလက်လက်မိသမျှမှတ်တမ်းပြုစုထားချက်အရအာနာသိန်းကြီးကနေပြီးခဲ့တဲ့ဇွန်လလောက်ကုန်အထိအကြံဘက်စေုပ်စုကမတရားချိတ်ပိတ်သိမ်းဆီးခဲ့တဲ့နေအဆောက်ဥယေအတွက်စုစုပေါင်း809ခုထက်မနည်းရှိခဲ့တယ်လို့လည်းသိရပါပါရှင်။TVB ရုပ်မြင်သံကြားရဲ့နောက်ဆုံးချိန်ကြီးစုစည်းရရှိထားတဲ့တဲ့ညကိုတင်ဆက်ပေးခဲ့တာပါ။ကျမညီကြီးပါ။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။